စခန်းပြင်းနဲ့ရံပြန့်မြို့နယ်ကြောင်းနေဒေသမှာကမန်တိုင်းသားမဟုတ်သူ22ဦးကိုကမန်တိုင်းသားလို့မှတ်ပုံတင်ထုတ်ပေးခဲ့တဲ့ကိစ္စကိုဌာနတွင်းကော်မတီဖွဲ့ပြီးစစ်ဆင်နေတယ်လို့အလုတ္တမလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းစွေကပြောလိုက်ပါတယ်။နိုင်ငံသားစစ်ဆေးကတ်3000ကျော်ထုတ်ပေးရမှာ22ဦးဟာကမန်တိုင်းသားမဟုတ်ပဲကမန်တိုင်းသားအဖြစ်မှတ်ပုံတင်ထုတ်ပေးခဲ့တာကိုစစ်ဆေးတွေ့ရှိခဲ့တာပါ။ဒီလိုထုတ်ပြရမှာတော့တောင်ရှိသူတွေရဲ့အကြမ်းလိုက်စားမှုတွေကိုစစ်စစ်တွေ့ရှိရင်ဥပဒေနဲ့အညီထိထိရရောက်ရေးယူမယ်လို့ဝန်ကြီးကဆိုပါတယ်။လက်ရှိမှာတော့လူမျိုးမာယွန်ထုတ်ပေးခဲ့မိတဲ့22ဦးရဲ့လူမျိုးအမည်တွေကိုပြန်လည်ပြောင်းလဲပြီးထုတ်ပေးထားပြီလို့သိရပါတယ်။တချို့ကကမန်လို့ပေးထားတယ်။အဲ့ဒါဟာသူကသူ့အဖိုးဘက်ကတူကအိန္ဒိယလူမျိုးဖြစ်နေတယ်။အဲ့တော့သူကအိန္ဒိယကမန်လို့ရဖြစ်ရတယ်။ဟုတ်ပြီနော်။တချို့ကကမန်လို့ရရတယ်သူအဖွားဘက်ကဘင်္ဂါလီတယောက်ပါတယ်အဲ့ကြတော့ဘာဖြစ်လဲကမန်ဘင်္ဂါလီလို့ရရဆိုတော့ဒီလိုဖြစ်ပါတယ်အဲ့တော့အေးတဲ့လူအားလုံးကတော့နိုင်ငံသားတွေဖြစ်ပါတယ်ကမန်လို့တည်တတ်မရရပဲနဲ့သူတို့မျိုးစင်မှာအဖိုးဘက်ကတယောက်ဖြစ်စေအဖွားဘက်ကတယောက်ဖြစ်စေအဲ့ဒီလိုတွင်းတော့လာတယ်ဆိုရင်တွင်းတော့တဲ့ဟာလေးကိုထည့်ရရမှာကျတော့ဇကန်ပြင်းနဲ့ရံပြန့်မြို့နယ်ကြောင်းလီမော်ဒေသမှာနိုင်ငံသားစစ်စေးကတ်ထုတ်ပေးရမှာကမန်တိုင်းသားမဟုတ်တဲ့သူတွေကိုကမန်တိုင်းသားလို့ထုတ်ပြတာတွေရှိတဲ့အကြောင်းထောက်ပြမှုတွေရှိခဲ့ပြီးတဲ့နောက်ဝန်ကြီးဌာနကစစ်ဆေးမှုတွေပြုလုပ်ခဲ့တာပါ